အဲ့ဒါသိကြတယ်ကိုထုတ်တဲ့အမိန်တော့ကိုနားမလည်ဘူးဆိုတော့သိကြတယ်အဲ့တော့ကိုကကိုအမိန်ကိုသိချပြန်ကြည့်ဘူးဆိုတော့ကိုအမိန်ရင်နောက်ကရိုက်ချက်လာတဲ့ဂရက်တွေကဘာဖြစ်သွားနိုင်လဲဆိုတော့သိချစဉ်းစားဖို့သိအစိုးရအနေနဲ့ကကိုအမိန်လေးကိုပြန်ပြီးဆန်းစစ်ကြည့်ဖို့သိနေကိုပြောလိုက်တဲ့စကားဘယ်ရောက်သွားပြီးတော့ဘာကြောင့်ဖြစ်ကုန်ပြီလဲဆိုတော့ပြန်ဆန်းစစ်ဖို့သိနေအစိုးရအနေနဲ့ဒီစစ်မှုထမ်းခြင်းလားဆိုမထမ်းခြင်းဘာလို့ကျွန်တော်စစ်သားမလုပ်ခြင်းစစ်မတိုက်ခြင်းနောက်နှစ်တစ်ချက်ကစစ်မတိုက်ခြင်းကျွန်တော်တို့တနက်ကင်ပြီးတော့လူတက်ရတဲ့အလုံးမျိုးတနက်ကင်ပြီးတော့ဟိုဘာခေါ်လဲဒီသူများကိုပြည့်ရခတ်မယ်လို့ကျွန်တော်အားလုံးမင်္ဂလာပါခင်ဗျာအခုဗီဒီယိုကတော့ဒီပြည်သူစစ်ဦးတွေထုတ်ပြီးနောက်ပိုင်းမှာပေါ့နော်တနေ့တနေ့မှာထိုင်းနိုင်ငံကိုပြေးတဲ့မြန်မာလူငယ်တွေပေါ့နော်ထောင်ချီတယ်ဆိုတဲ့အကြောင်းပြောပြထားတဲ့အကြောင်းရင်းလေးပဲဖြစ်ပါတယ်နော်ပြီးတော့မြန်မာပြည်တွင်းထဲမှာပေါ့နော်ဒီဥပဒေအကြောင်းပေါ့နော်လက်ဆောက်မှုတွေများလာပြီးတော့ဒီအလုပ်ကိုင်းနဲ့ပတ်သက်တဲ့အရာတွေမှာပေါ့နော်လုပ်သားဆုံးရှုံးမှုတွေအများများတယ်ဆိုတဲ့အကြောင်းကိုကျွန်မတို့ထောက်ပြထားတဲ့ဗီဒီယိုဖိုင်ဖြစ်ပါတယ်နော်အဲ့တော့သူပြောထားလဲဆိုတော့ကျွန်တော်တစ်ချက်လောက်သွားနှောင်းကြည့်လိုက်အောင်နော်လိုအပ်နေပါဒီကျွန်တော်တို့ကလိုအပ်နေလို့ပါအဲ့တော့တိုင်းပြည်ကြီးအတိုင်းချင်းအစစ်အမှန်မကွဲဘူးခင်ဗျားတို့ရဲ့အားတွေလို့လို့ပါဝင်ပေးခြင်းနဲ့ရဲဝင်ဝင်လာခဲ့ကြတာကျွန်တော်တို့အမှတ်ခံလိုက်ဆိုခရီးပေးရပြတ်သားတယ်ခရီးပေးရဆိုတော့တခါတည်းကျရင်ကိုပါလိုချင်တယ်ဆိုတော့ကိုယ်တိုင်းကြည့်လို့အခုပြည်သူတို့ကကိုပါလိုချင်တယ်ဆိုတော့ကိုယ်တိုင်းကြည့်လို့ပြည်သူတို့ကိုပါပြောချင်တယ်ဆိုတော့ရှင်းရှင်းပြောလို့ပြည်သူတို့ကစိတ်ထဲမှာတော့ရှင်းတယ်ဆိုရင်ထိလိုက်ဆိုကြောက်ရွံ့စင်တယ်လေလူကနေအိမ်ညအိမ်ကောင်းကောင်းနေညကောင်းကောင်းမရဲတယ်ပေါ့ရောက်ဆွေးတော့ကနေနေရတာဟုတ်တယ်ကိုကပတ်ပြေးကုန်အဲကျွန်တော်တို့ဒီနေ့ဆိုရင်ဖတ်ပြရတဲ့အချင်းကိုရှင်းချက်လိုက်တယ်ဘာလို့ဆိုချက်လိုက်တယ်ဘာလို့ဆိုတော့အဲ့ရတဲ့ကိုခိုင်းဖို့ကိုပြင်တယ်လူကြီးထောင်းချီတယ်ညောင်ဒီတောင်းရင်မျိုးလျှောက်ကိုဘကောက်ကိုပူပြီးတော့ပြင်ပြင်းနေကရောအကိုတိုင်းနေကရောကြရားကရောတနင်္လာရီဘက်ကရောညံကုန်နေရတာပါတယ်အရာဦးတိုင်းဘက်ကလည်းပါတယ်အကုန်လုံးအဲ့ဒီနေသက်လမ်းကြောင်းကိုဖြတ်ပြီးပြီးဖြတ်ပြီးဟုတ်ပြီအခုကြရားဆိုရင်ဒီမှာကြရားဆိုရင်ကြရားရဲ့လက်နက်ကိုင်းဖွဲ့ရဖွဲ့ထားတဲ့ဘာလဲ IC ဆိုတော့ IE ဆိုတော့အဲ့ဘွဲရနေတယ်သူတို့ကလည်းသူတို့ကားမောင်းဖို့တဲ့တောင်းနေသူတို့လုပ်ဖို့ကြီးနေတယ်ကားမောင်းဖို့လဲဆိုတာဘာလဲဆိုတော့ဘယ်လိုသွားမလဲဆိုသူတို့အဲ့သူတို့ထိတ်ထိုက်နေတယ်မြောသူတို့ကားကိုသူတို့မောင်းတဲ့ကားကိုစီးမယ်ဆိုရင်ဘလောက်ကြီးစီဘလောက်လဲအဲ့သူကလုပ်နေတယ်တဲဖို့အောင်သူစလုပ်တော့ချင်းနေကရင်ပြည်နယ်မှာလည်းအဲ့လိုလက်နက်ကိုင်းဖွဲ့တွေကတော့တဲဖို့လုပ်နေတယ်ဟိုဖြတ်တော့တယ်အဲ့တော့ကရင်ပြည်မှာတိုက်ပွဲတွေအများကြီးလို့တဲ့လမ်းတွေပြင်ဆင်နေပြီးတော့လုပ်နေရတယ်ထုတ်ဖို့ပါဝင်ဟိုဘက်တော်လန်းနေဖြတ်ပြီးတော့နောက်တောင်းနေဖြတ်ပြီးတော့ဖြတ်ပြီးတော့ဟိုဘက်ကန်းစားကိုသွားမြေကန်းရနေပြီးတော့ဖြတ်သွားတယ်မျိုးအပြောကြီးထွက်တော့ဒီဘက်ကောင်ဟုတ်တယ်ဖိုင်းရလဲအဲ့ဒီဘက်ကတကားပွင့်တာလေဟဲ့အခုဘလောက်ထိ market ကကြီးသွားလဲဆိုဖိုင်းမှာ market ဘလောက်ကြီးသွားလဲဆိုမြန်မာဘက်ကနေပြီးတော့အခုကျွန်တော်ပဲထားပါဦးခင်ဗျားတို့ကျွန်တော်ကနေဖိုင်းကမိတ်ဆွေတွေကိုလက်ပြောတာကျွန်တော် CI sorry back up ပေါ့ဒီဖိုင်းမှာကပြီးတယ် back up ကျွန်တော်ရိုက်ဖို့လုပ်ပြီးပါဆိုဟိုကအေးကိုကြီးမင်းနာမည်နဲ့မင်းပုံနေတာကို passport အမင်းရဲ့ဓာတ်မှတ်ပုံနေနဲ့မင်းဓာတ်ပုံနေကပို့ပြီးလာပို့ပြီးလိုက်ဒီကပို့ပြီးလိုက် online ပို့ပြီးလဲဟိုမှာ online ရေချင်းယူထားပြီဒီဟိုကရချင်းလူရချင်းရပြီဆိုတော့ဘက်ကရိုက်ကိုရချင်းရပြီဆိုတော့ဘက်ကပြတ်တက်သွားပြီတက်သွားဖို့ပတ်စံဘလောက်ပေါ့မလဲဒီမှာဝင်ဆိုရင်တော့တော့ဒီကနေဟိုဘက်ပန်းအထိ5သိန်းလောက်ပန်းအထိ7,900သိန်းလောက်ပေါ့ပန်းအထိဟိုဘက်ကပတ်စံတော့ဟို3,900သိန်းလောက်ပေါ့စုစုပေါင်းဟိုဘက်ကရောက်ဖို့ထိုင်းပဲရောက်ဖို့ခင်ဗျငွေ5သိန်း10သိန်းပြီ5သိန်းလောက်ရောက်ပါပြီခင်ဗျထိုင်းပဲရောက်ပါ5သိန်းလောက်5သိန်းနဲ့10သိန်းကြာရောက်ပါပြီထိုင်းပဲရောက်ပါပြီရောက်သွားပြီလို့ရှိရင်ဟိုရောက်လို့ရှိရင်အလုပ်လုပ်ဖို့နေရာကိုဟိုကမိတ်ဆွေအလုပ်ရှာနေတယ်ခမင်းမငတ်ဘတ်300နဲ့အဲဒါခမင်းလို့ရအဲ့တော့ဟိုမှာသွားနေကြတယ်ပြန်မလာဘူးကွာ3-5နှစ်လောက်ပြန်မတော့ဘူးကွာနေရမယ်အများကြီးပြေးကြတယ်ထိုင်းကလည်းအဲ့တော့မြန်မာဘက်ကနေအလုပ်သမားတွေဈေးပေါ်ပေါ်နဲ့ရပါတယ်ဆိုပြီးအကုန်လုံးလက်ခံဟုတ်တယ်ဒါပေမဲ့ထိုင်းကလည်းပြန်တယ်ပါလေအဖမ်းလေးလေးနည်းနည်းပြန်တယ်ဖမ်းပြီးဘာလို့လဲမြန်မာတို့ကိုပြန်ပို့တယ်ပို့ပြီးလို့ကဘယ်လိုလုပ်လဲနေစားထဲမှာလဲတယ်နောက်တစ်ခေါက်ပြန်ဝင်သွားတယ်ပြန်ဝင်သွားနောက်တစ်ခေါက်အဲ့တစ်ခေါက်ဝင်တော့လွတ်သွားပြီပထမတစ်ချိန်ဖမ်းခံရပြီးတော့နောက်တစ်ချိန်ပြန်ဝင်သွားတယ်ဝင်လွတ်သွားတယ်အဲ့လိုမျိုးထိုင်းကလည်းဘုရိတ်ချက်ပြန်ကြတယ်ဆိုတော့ပြောရရင်မြန်မာဘက်ကလုံသားပေါ်ပေါ်မျိုးထိုင်းအားရဈေးပေါ်ပေါ်နဲ့လုံသားရဆိုတော့ဒီပြဿနာကြီးကအခုကြီးနေတယ်။နိုင်ရောဟိုမှာ CI ထုတ်ပေးတဲ့ဖွဲ့တွေကိုကောင်းကောင်းသိဘူးလို့ဆို CI ထုတ်ပေးတဲ့ဖွဲ့တွေဘက်ကထုတ်ပေးတဲ့ဖွဲ့တွေဆိုအပြောနေတာပဲခင်ဗျာတည့်ရတဲ့ကတော့ဝင်တော်တော်တောက်တော့ရတယ်။ဟုတ်ပါ။ဟုတ်ကဲ့သူတို့တားရတယ်။ဖိုင်းတဲ့ channel နဲ့ပတ်စံရတယ် CI ထုတ်တဲ့ဖွဲ့ကလည်းပတ်စံ။ဘာလို့ရလဲ။ညောဘက်ကလည်းအတကုံပြုံတွုံးနေဖိုင်းမဟုတ်ဘူး။ဖိုင်းမှာတော့ကိုယ်ကမြန်မာဦးရဲ့တန်းနေချီချီကဘူးထပ်ပြီးတွုံးတယ်။ဘာလို့လဲ။ဒီစစ်မှုထမ်းဥပဒေကျင်ရပြီးမှမှလူတွေဆိုးပြီးတော့လက်ကြ။ပုံလက်တာဖိုင်းမှာ။စစ်မှုဆုံးတွေမှာစစ်မှုဆုံးတွေမှာလူသားတွေတွာလာမြန်မာပြည်တွင်းမှာရှိတဲ့စစ်မှုဆုံးတွေမှာလူသားတွေတွာလာကြောက်လန့်ပြီးသွားလာခဲ့ပြီးစက်မှုဆောင်စက်အောင်လုပ်ငန်းရှင်တွေလန့်ပြန်ပြီးစိတ်ပူနေကြတယ်အထယ်ရုပ်တွေလည်းရပါလေနဲ့အထယ်အမှားတွေအော်ရာရပါလေနဲ့လုံသားမရလို့စိတ်ပြင်းနေကြတယ်အခြားတစ်ဖက်မှာကျတော့ဟိုဘက်ကိုဖက်ပြေးသွားလို့လေဟိုအချမ်းအနေနဲ့စိတ်ပြင်းနေကြတယ်ဆိုတော့ထုတ်လိုက်တဲ့အမိန့်ကဒီထုတ်လိုက်တဲ့အမိန့်ကစက်မှုဆောင်ကိုကျင့်သုံးမယ်ဆိုကျွန်တော်ပြောအမိန့်လိုအပ်လို့ကြီးနာလဲဆိုရင်တော့သူတို့လုံချင်ပါဘူးရဖို့ပေါ့ခုနရဖို့တော့ရမရတော့မသိဘူးအခြားတစ်ဖက်မှာစက်သက်အောင်ဆုံးဖို့လည်းမရဘူးပြီးရင်တချို့လူတွေဒီကြဲတဲ့ဝင်သွားကြတယ်ငါ့ရဲ့မနာကြတော့ကျွန်တော်လည်းဘာမှပြောလို့မရဘူးပြီးသွားပြီကျွန်တော်ဘာမှလုပ်ဘူးပြီးသွားပြီဘာမှမဟုတ်ဘူးအဲ့တော့
အဲ့ဒီခင်းချင်းမှာပဲဒီခင်းချင်းအပေါ်မှာအစိုးရထုတ်လိုက်တဲ့အမိန့်တစ်ခုပေါ်မှာပဲဖြစ်သွားတယ်ဖြစ်စင်တာစစ်တပ်ထဲဝင်မဲ့လူရှိသလိုပြည်ထဲထဲဝင်မဲ့လူရှိတယ်အဲ့လိုပဲဟုတ်တယ်စစ်တပ်ကပြည်ထဲထဲပုံနာများလုံလုံရေးအဖွဲ့တွေကဒီနေကဲလဲတဲ့လူမျိုးအဖွဲ့တွေခေါ်ပြီးအရစ်ခံလို့စိတ်ညစ်နေရတဲ့လူမျိုးပေါင်းများတာရှိသလိုပေါ်တာဆွဲခံရမလားဆိုကြောက်ရွံ့နေတဲ့ပေါင်းများတာလည်းပေါ့ပါအဲ့လိုပဲထိုင်းဘက်ကအလုပ်သမားဈေးဘောဘောနဲ့ကြားတာအဲ့တော့ရလကပါထွက်သွားလဲမျိုးကျွန်တော်တို့ကျွန်တော်စဉ်းစားကြတယ်ဒါမှမဟုတ်တခုတော့ရှိတယ်ဒီအဲ့တော့ခုခေါ်ထားတဲ့ပြည်သူစစ်တွေဟိုဘက်မှာမွေးထားတဲ့ပြည်သူစစ်တွေပေါ့ကစူဇွန်ရဲ့ပြည်သူစစ်တွေကျော်ရတဲ့ပြည်သူစစ်တွေပြည်ရတော့ကပြည်မှာစူဇွန်ရဲ့သူစကားမသွားနော်မွေးထားတဲ့ပြည်သူစစ်တွေ ਨੇ ဟဲ့ပြည်သူစစ်တွေများလို့ရှိတယ်အဲ့လူတွေတရားဝင်ပေါင်းတဲ့ကိုရောက်ဥပဒေနဲ့တွဲနာတယ်ဆိုရင်မျိုးလည်းရှိဒါဘယ်လိုဖြစ်ဖြစ်ဆိုရတဲ့နေ့ကရှင်းလင်းတဲ့ message ကိုတည်တည်ချက်ချင်းပေးဖို့လိုတယ်အခုပေးနေတာကပြောနေတယ်ဥပဒေတွေထုတ်ပြန်နေတယ်ခင်ဗျာဟောပြလာဆိုကျွန်တော်တို့တချို့လူပြောတယ်ခေါင်းစားဖောက်လာတယ်စားတော့ဖတ်တယ်မှာဒါပါလို့ဆိုကျွန်တော်တော်လေးကောလာလာစိတ်ဆိုးလို့လာကျွန်တော်ပြောနေတယ်တကယ်လည်းတချို့လူတွေခံရတယ်တကယ်မဟုတ်အခုအစိုးရအဖွဲ့ဝင်အစိုးရဝန်ထမ်းတွေကြားထဲမှာတော့ပေါ်လို့ရိုက်နေတယ်ဘယ်လိုမျိုးရှိဥပမာသူတို့လူစင်းတွေကောက်တယ်ဒါကတော့ကောက်အောင်ပေါ့ပေါ့ဆက်ချင်းတွေက35နှစ်ကျော်ဝင်နေအစိုးရဝန်ထမ်းဘယ်နှယောက်ရှိလဲလူစင်းကောက်ချင်အဲ့မှာဦးစားပေးခေါ်မှာဘယ်နှယောက်မခေါ်ဘဲနေထားမှာဘယ်နှယောက်ဘလို့ကိုချမ်းခဲ့မှာဘာဟုတ်လဲဒါလေးအစိုးရကတော့ plan ဆွဲမှာသူ့မှာသူ့ plan နဲ့သူ့ဒီကရှိပြီးသားအဲ့ကြောင့်မလို့ဒီသူကစင်းကောက်အဲ့တော့စင်းကောက်ပြီးတော့နောက်မှာအဲ့ထက်နေပြီးတော့ဟာဝင်းကြီးချင်တာတကူကို10ယောက်ခေါ်ရင်ခေါ်မယ်9ယောက်ခေါ်ရင်ခေါ်တော့ဒါပဲပြီးရင်ပြီးတော့နောက်တစ်နေ့ကျမှနောက်9ယောက်ဆိုဖြစ်အဲ့လိုပြန်လာဝင်းကြီးချင်တာပြန်ပူလာတောင်းနေပုံမြင့်နေစင်ကြီးချင်တာဆောင်ထားတာဒါမျိုးတွေကတော့ဖြစ်မှာအဲ့ဒါကိုရှုပ်ရအဝန်န်းဝန်န်းတွေပါစိတ်ကူတော့ကတွေရောက်အရှုပ်ရခက်ကုန်ရောဆိုတော့အစိုးရအနေနဲ့တခုခုအမိန့်တင်တဲ့ခုထုတ်ပြီးဆိုအဲ့နောက်ဆက်လက်ဒီရက်ဒီအစိုးရအနေနဲ့တူတင်နေတဲ့ဓာတ်ဘူးမလို့မဟုတ်ရင်လူလူကြားထဲမှာတော့ကတွေများပြီးလူလူကစိတ်တော့ကတွေကြည့်ကြည့်ရောက်ရတယ်ဒါကြောင့်ကျွန်တော်ရောက်နေတာဟုတ်တယ်ကျွန်တော်ပြောနေပြောရမှာဆိုရည်ဒီကြီးညာချက်တွေကရိုက်ချက်တော့ပြင်းတယ်ပြည်သူ့ကြမှာတော်တော်ရိုက်ချက်ပြင်းပါပြီရှုပ်ချက်ခတ်တယ်အနီးကြောင်တွေပေါ်လို့ရိုက်ပြီးတော့ပုပ်ပူမိလိုက်ဟိုဟိုဖြာတဲ့ဖြာတဲ့မိလောင်တွေပေါ့အခုမှပြောရတယ်အဲ့လိုဖြစ်နေတာကိုကြည့်ပြီးပြောမယ်အဲ့ဒါဘဝမဟုတ်ဘူးတိုင်းပြည်တစ်ခုလုံးကိုရုပ်ရွေးအိုးဖြစ်သွားမှာကိစ္စတင်းချာချက်ချက်နဲ့ပြင်းတယ်အဲ့တော့ဒီဥပဒေတစ်ခုလုံးရုပ်သိမ်းပါလို့ပြောတာမဟုတ်ဘူးအာပယ်ဖြစ်ပါလို့ပြောတာမဟုတ်ဘူးမကျင့်သုံးမှန်းနေလို့ပြောတာမဟုတ်ဘူးကိုတကယ်ဒါကိုလို့ချင်တယ်တင်းချာချက်ကိုယ်တကယ်လို့ကျွန်တော်ပါဆိုတော့အခုရှင်းနေတဲ့ message ပြီးပြီလေလို့မြင်နေမဟုတ်ရင်တော့ကျွန်တော်တို့လည်းမရှင်းနိုင်တော့ကျွန်တော်တို့ကနေထိုင်နေကြီးတော်ငွားအငါးကြောင်းတို့နဲ့ပြောနေရတယ်အစိုးရထုတ်ပြန်ချက်တွေနဲ့ပတ်သက်ဒီလူတို့တော့တောင်းနေပြအောင်ကောလာဟလာဖြန့်နေကောင်းကြီးကြည့်ပြီးတော့ကိုယ်လောကကြီးဖြန့်နေကောင်းကြီးကြည့်ပြီးဒီကောင်းတွေအမြင်ကလို့တော့ဒါကျွန်တော်ကဝင်ပြောနေရတယ်ဒီအစိုးရဘက်ကထုတ်ပြန်တဲ့ပုံစံကလည်းပုံမဟုတ်ဒီပြဿနာကြီးတော့တို့လိန်ဖို့တော့မှမလိန်နိုင်တော့ဘူးနော်လိန်ဖို့အားမရှိတော့အားကျွန်တော်ရေးရှင်းတော့အဲ့တော့မဲမောလာအဲ့လိုပြောကြည့်အဲ့တော့ဒီစမှုမတမ်းမနေရဥပဒေကြီးရက်ကတော့ကျွန်တော်ဘယ်လောက်ရှင်းပြရတာကျွန်တော်လည်းရှင်းရက်ကတော့ရှင်းပါတယ်ဟိုသူများတို့ကဘုရုသမီးတို့ဦးမရမလို့နှစ်ယောက်ပေါင်းဆရာတွေနဲ့ပေါ့ခုနှစ်ကျင်းကတော့တော့ကျွန်တော်တို့တော့ခုနှစ်ကျင်းလောက်ရှိပြီကျွန်တော်ရှင်းနေမှာပေးတိုင်းပြောရတယ်မပြောချင်တော့မှန်းတိုင်းပြောရပြောချင်စီလည်းပြောက်ပါပြောက်လာချင်းအကြောင်းရယ်ပွင့်လို့ပြောရင်ဟိုမရှင်းလင်းတဲ့တရင်စကားတွေချုပ်ထွေးအောင်လုပ်မယ်ကောင်ဒီအစိုးရထုတ်ပြန်ချက်တွေကတခါတည်းကြာရင်မရှင်းလင်းချုပ်ချက်ခက်ပြန်တီးရမစက်မပါသလိုတခါတည်းနောက်ကဟိုဖက်လာနေတဲ့ကောလာရီကိုတောင်းတောင်းပြန်လုံနိုင်တယ် point မပါသူပြင်သူပညာရှင်တွေကိုမစည်းအောင်သူပညာရှင်တွေကိုစည်းရအောင် celebrity on twitter celebrity facebook celebrity ကို copy ရှင်းပြရမယ်မီဒီယာသမားတွေကိုတိကျခေါ်ရှင်းပြရှင်းပြပြီးတော့မှအားလုံးပြီးနိုင်ငံရေးသမားတွေရှင်းပြရစသဖြင့်ပေါ်ကဂန္ဓာလိုက်စက်တာလိုက်ရှင်းပြမယ်လုံငန်းရှင်တွေခေါ်ရှင်းပြမယ်သူလူသမားတွေနားလည်အောင်ရှင်းပြခိုင်းရှင်းပြပြီးတော့မှ okay အဲ့ဒါပြီးတော့မှငါတို့မဖြစ်မီကျင်ညာတော့မယ်ဆိုတော့တူလို့ရကျင်ညာလဲဆိုရုပ်တည်ကြီးဘုံတိုင်းဖုံးခွန်းထကျင်ညာလို့ပြန်ရတယ်ဘုံတိုင်းဖုံးခွန်းထကျင်ညာဆိုပြောပြီနော်အဲ့ဒါဒုက္ခကြီးကြီးရပါဘူးဟိုဘုံတိုင်းဖုံးခွန်းမကျင်ညာပဲနဲ့ပြီးတော့ရတော့တူတင်ပြီးတော့ practice ပေးပြီးမှဘာလို့ကပုံကောင်းပါလဲနော်ဒါလေးကပြောရမောပါလေဗျာအစိုးရကိုပြောရတာလေအာကိုလည်းနောက်လာပါလေဘာလို့အချိန်ချင်းပြောတာပြောရင်ပြောနေကိုလည်းကြာတော့နေနိုင်နေဟို anti government ဖြစ်တော့မကြာနော်ကျွန်တော်တို့ကတက်လာတဲ့အစိုးရတိုင်းကိုဟိုဖောက်ပြတာပဲလို့ချက်anti government လို့ချက်ထောက်ပြရတယ်ဘယ်ဆိုရမလဲတိုက်တယ်ဆိုရလားကြည့်အဲအစိုးရရဲ့အားနည်းချက်အားသာချက်တွေကိုထောက်ပြတယ်အစိုးရတွေဆန့်ကျင်တဲ့အလုပ်ကြီးကိုမလုပ်ချင်ဘူးဘာမှမလုပ်ချင်ဘူးဟုတ်ပါဘူးဒါကြီးကမဟုတ်ဘူးလောရနေရအစိုးရတွေလောရဟောဘာထဲ့ပါခါနဲ့အပြောက်ရှင်းရှင်းလိုက်ပါပြောပြအောင်ဆန့်ကျင်တာနိုင်ငံတော်ဆန့်ကျင်တာပြီးရင်နိုင်ငံတော်ဆန့်ကျင်တဲ့နေရာဘာဖြစ်လို့လဲနိုင်ငံမှာကမောက်ဝတ်တယ်ကျွန်တော်ကဒီနိုင်ငံမှာဒီနိုင်ငံမွေးဒီနိုင်ငံကြီးဒီနိုင်ငံရဲ့ဟိုနိုင်ငံသားကောင်းတယောက်ဖြစ်ချင်နိုင်ငံဖြည့်ဆည်းသမားတယောက်ဖြစ်ချင်အဲ့တော့ကျွန်တော်အစိုးရတွေထောက်ပြပြချင်တယ်အစိုးရစတဲ့နိုင်ငံဖြည့်ဆည်းသမားမဖြစ်ချင်ဘူးဆိုရင်အသားလေးပါးစပ်ပိတ်ပြီးအေးဆေးတာနေလိုက်တော့မြေနေ့တိုင်းမှာလိန်ပြီးမှဘောမနေရတယ်
ကိုပိုရင်ဆိုးလာပြီချင်းเนี่ยလို့ကိုကစကြံစကြံရတဲ့အလုပ်ကိုလုပ်ကြတဲ့ကောင်းကြီးကအုံတိုင်းအုံတိုင်းလုပ်တယ်ကျွန်တော်ကနေနိုင်ကြရညက်တယ်ရှင်းပြမဟုတ်ဘူးဒါမဟုတ်ဘူးဒါမဟုတ်ဘူးဒါမဟုတ်ဘူးရှင်းပြရှင်းပြပြီမဲ့အစိုးရဘက်ကကြည့်တော့လေအစိုးရဘက်ကြည့်တော့လေအမလို့အမယ်ဖြစ်စေမပြောချင်တော့ကျွန်တော်ကဓာတ်ရတော့ပြောချင်တယ်ကြောက်โอเคဒါတော့ကျွန်မမရဲ့ဗီဒီယိုဖြစ်ပါရနော်အဲ့တော့သူပြောထားသလိုပဲဒီထိုင်းနိုင်ငံဘက်ကနေ့တိုင်းမှာပြင်းနေလို့ဒီမနေဘူးနော်မြန်မာလူငယ်တွေနောက်ပြီးတော့အခုသူတို့ဒီပြည်သူစစ်အုပ်တွေကသူကိုရှုကိုပတ်ပါနော်သူတို့ဘယ်လိုလဲ side effect တွေပုံများတယ်ပေါ့နော်သူတို့ဆုံးရှုံးတဲ့အရာတွေပုံများလာဆိုတော့သူတွေ့ရတယ်ဒါပေမဲ့လည်းအဘဘယ်လောက်ထိတင်းခံပြီးတော့ဘာတွေဆက်လုပ်မလဲဆိုတာကျွန်တော်ဆက်ပြီးစောင့်ကြည့်ကြမှာပေါ့နော် okay ဗီဒီယိုတွေကဒီလောက်ပါပဲနော်အစားဆုံးကြည့်ပေးသူရောက်စတဲ့အချိန်ကိုအထူးပဲကျေးဇူးတင်ပါတယ်နောက်ဗီဒီယိုတစ်ပုဒ်နဲ့ကျွန်တော်ပြန်တွေ့ကြတာပေါ့နော်